ာသနာတော်နှစ်2540ခုနှစ်ဘောဓတက္ကိ1360ပြည့်နှစ်ဘုဒ္ဓဂိမန္တຫນွေဥဒုကဆုံလာဇန်12ရက်နေ့နေ့လယ်တွင်ချမ်းပြည်နယ်မြောက်ပိုင်းလာရှူမြို့ယူဟာလန်အမတ်တရက်ွယ်ဤကရဏသာသနာဟိတသာရီတိရရှင်စာတင်တိုက်ကြီးအတွင်း၌ကျေးဇူးတော်ရှင်တပတ်တူတာဆရာတော်ဘုရားကြီး၏ပတ္တမအချိန်မြောက်ရှင်းပပြုလုပ်အပ်တော်ဓမ္မနုပတ္တနာတတိပဌံဆယ်ရစခန်းအလုပ်ပေးတရားပွဲ၌ဟောကြားအပ်တော်ဝေဒနာအလုပ်ပေးတရားတော်ဆိုစလို့မနေ့ကဝေဒနာကိုပဲဖြတ်ပြီးတော့ဟောကြားနာကြရအောင်နော်မဟောသိမီမနာသိမီဘုရားရှင်ကိုတော်မြတ်ကြီးအားဘုံတော်ပုံတော်တွေအာယုံပြုပြီးတော့လက်အုပ်ချီမှုဆက်ခိုးကြရအောင်နမောတတဗုဒ္ဓဝါတောအရဟတောသမ္မာတံဗုဒ္ဓတာနမောတတဗုဒ္ဓဝါတောအရဟတောသမ္မာတံဗုဒ္ဓတာနမောတတဗုဒ္ဓဝါတောအရဟတောသမ္မာတံဗုဒ္ဓတာဗုဒ္ဓဝါတောဘုံတော်၆ဆုံးကျေသူကုန်နှင့်ပြည့်စုံနေပြည့်စုံတော်မူပါဗေဒတော်ဗုဒ္ဓဝါတောလောကဓာတ်၃ရပ်ဘုံ၃ထက်၌ဣတိတမမများကိုတခုမကြံပြလန်ထွေးအံ့တော်မူပြပါဗေဒတော်အရဟတော1500ကိတိတာယံသူအပေါင်းတို့ကိုအရဟတမေသံရရှင်ချိုးဖြဲ့နိုင်နေတော်မူပြပါဗေဒတော်အရဟတော်တံတရာဆက်ဤအကံွက်ဖြစ်ကုန်သောပုံညာပိသင်္ခါရအပုံညာပိသင်္ခါရအာနိသာပိသင်္ခါရဟုချွတ်ကုန်သောတန္တရာဆက်တင်ထားတာအကန့်အကွက်တို့ကိုချိုးဖြဲ့နိုင်နေတော်မူပြပါဗေဒတော်အာရဟံတော်ချိန်ခွေရာရနိုင်မတော်မှုတွေမှန်မမြကိုကိုယ်တော်ဖြင့်လည်းပြုတော်မမူနှုတ်တော်ဖြင့်လည်းပြောတော်မမူစိတ်တော်ဖြင့်လည်းကြံစီတော်မမူတတ်ပါဗေဒတော်အရဟံတော်လူနာမြတ်မတ္တဝါပေါင်းတို့ဤဘူသောဥခိုက်ရှိခိုးခြင်းကလည်းထိုက်တော်မူပါဗေဒတော်သမတံဗုဒ္ဓံတသစ္စာလေးပါမြတ်တရားကိုပိုင်းခြားခြင်းနှင့်ကိုယ်တော်တိုင်းသိမြင်တော်မူပြီးပါဗေဒတော်သမတဗုဒ္ဓတာသို့သစ္စာသိမြင်ဘုရားရှင်ကိုယ်တော်မြတ်ကြီးအားမေဖျားတပိတော်ဤသောအမကံတရားဟောနာပြီးယံကွာ၍ဆန္ဒလူတာဘုရားတပိတော်များတို့ဤနမောယုသိမြတ်တို့လက်အုပ်မိုး၍ရှ िख ိုးဥညွတ်ခြင်းသည်အတုဘဝတုစင်စစ်မတွေ့အမှန်မင်းဖြစ်ပါပေသတည်းဣမိနာဗုဒ္ဓံပနာမိနာဤသို့ဘုရားရှင်အားရှစ်ခိုးအကြောင်းဖြစ်သောပနာမစေတနာကြောင့်မေမအောင်လေးရင်အောင်၍တည်၍အောင်မြင်ရမြတ်တရားဟောမယ်ဘုရားတပည့်တော်အားသောအမကံမအောင်လေးရင်အောင်၍တည်၍အောင်မြင်ရမြတ်တရားဟောတရားနာကြမယ်ဘုရားတပည့်တော်တို့အားသရမင်္ဂလံတွင်ပါဏတံယမံအပေါင်းအောင်ကြောင်းအောင်ရအောင်မင်္ဂလာတိအထုဘဝတုရေကြီးလက်ခမလွဲတတ်သောဆက်ဆက်မသွေအမှန်မင်းဖြစ်ပါစေတည်းဝေဒနာအလုပ်ပေးတရားတော်မဟောသိမီမနာသိမီဘုရားရှင်ကိုရောမြတ်ကြီးအားလက်အုပ်ချီမှုဖြစ်ခိုးလိုပြီးမိမိတို့လိုလားတောင်းတတဲ့အတိတ်ပတ္ထနာအောင်စုမင်္ဂလာတွေကိုတောင်းစုပြုပြီးတော့တရားတော်ကိုဟောကြားသူဆိုတော့မနေ့ကပြောရပါဆိုကြည့်သိရှိဝေဒနာအမြဲပါ၍သိရှိဝေဒနာအမြဲပါ၍သိပါတော်လေဝေဒနာတွဲ၏သိပါတော်လေဝေဒနာတွဲ၏သိရင်ပါပါသုတိစိတ်ထဲမှာကိုပါပါနေဝေဒနာပါနေဆိုကြည့်မလဲမသွေကုံစီတော်မူမလွဲမသွေကုံစီတော်မူသို့ဤအယူအလွဲဟုဤသို့ဤအယူအလွဲဟုဤချုပ်ကောင်းမှုချပေးတာမို့သိစားစဉ်းစားပြီးတော့တရားနာကြည့်ခြင်းလားအမေကပြောခဲ့တယ်ဒီကနေပြီးတော့ဒီဘက်ကိုသွားမယ်လားလမ်းဆုံးတော့ညာဘက်ကလမ်းမဘယ်ဘက်ကလမ်းမခလဲတဲ့တွေကမှာပါလေ
ลำมันโอ้ชื่อเสร็จไม่ชอบจับดีลูกแต่ว่ามโหเนี่ยลำมันลำมาโอ้ตีชาไม่ตีดีลูกยัดนี่เลยดูเยลำมาตัวเลยดูเยดูกระจกอ่ะสิลูกอ่ะมามาบ่าวแล้วกูรู้กูอาทุกเดือนมาลำมาแล้วพนักงานซื้อลาบูตะคาร์มันตะคาบูใช่ลูกดาบิ เพราะฉะนั้นเสียธรรมะนี่ก็ฮะยัดดีอาถุไหนเนี่ยปุคคุจะတော့นี่ตุตะเก่ดิก็อกုံลงยัดดีอาถุให้ตัวยัดอาถุไล่จ้ะอาถุลงยัดတော့ยัดไหนน่ะพ่อไถอาถุไหนเนี่ยเสียธรรมะเนี่ยจะได้บาลุไถไถอาถุไหนไถไหนไล่จ้ะนะเจ้าไหนเนี่ยเสียธรรมะเนี่ยจะได้บาลุไถช่องไหนไล่จ้ะบาถุบาถุกูเจ๋งอ่ะกูเจ๋งอลุกูเจ๋งไอ้ใจกูเจ๋งอไหลกูเจ๋งวาทนากูเจ๋งตบอจ้ะล่ะตะเปียวอ่ะตะยองอาถุไถมา เขาจะรู้ว่าแบบใครอาชีพแล้วไม่ยอมไม่มีมาอู้แต่เนี่ยมันใช้อาชีพโดยส่วนตัวจะได้ดีหรือตัวไม่ลงในอินเดียพวกกันแต่ไม่ได้มาตู้บุญเนาะแกนี้ตู้มาล่ะยาดีอู้ดูเอเรเนี่ยมามวยได้ปกติเด็กปู่ได้ยาดีอู้ดูเนี่ยอาทุลุตัดตายามันไม่เอาบุญเลยปู่ได้เนี่ยมามวยได้ปกติเอเรยาดีอู้ดูเนี่ยอาทุลุไม่เอาบุญเลยอะคือล่าสุดมาแบบนี้ล่าสุดมามวยได้จริงตู้ตู้จะบ้องตะคู่มวยได้ลูกจะได้ปู่มาใจเอาล่ะ แต่ก็มองแต่เราเปียดูมวยได้ดูจ้ะเนาะสู้ดล่ะแต่ก็มองแต่เราเปียดูมวยได้ดูจ้ะเนาะสู้ดล่ะไม่ตู้เด้กูคิดขึ้นในได้ดูดูไม่เอาเลี้ยงไถ่ยัดตัวเลบ้าเอเรียพญาศิงกูเราเนี่ยจี้ก็อ้าทุโลเปียวดีไอ้นี่เลนโลงอ้าทุไก่ตาเนี่ยอ้าทุไอ้งาจะไหนโลเม้นไล่ยัดสู้มั่นมะล่ะงาไถ่ในโลเม้นไล่ไถ่สู้มั่นมะล่ะอันนี้อุเนี่ยเลี้ยงดีอ้าทุตัดโลยกิเอกงเลี้ยงสู้มั่นมะล่ะไม่เลี้ยงได้ไถ่อ้าทุจ้ะ
တာရှိတယ်ပါဠိစာပေတို့ကအတ္တနောမတိတဲ့အတ္တနောဆိုတာမိမိရဲ့မတိအလိုဆန္ဒအယူပေါ့ကိုယ်အယူကိုမစွန့်မဲနဲ့ကိုယ်အလိုဆန္ဒအတိုင်းလိုက်ခိုင်းရင်ဘာခိုင်းနေခေါ်လဲအတ္တနောမတိခိုင်းနေခေါ်လဲဘုရားကအတ္တနောမတိနဲ့ဘယ်တော့မှမခိုင်းဘူးကိုယ်အယူကိုယ်အကြိုက်ဆိုရင်တော့ဘာလဲဘယောင်းတာပဲကြိုက်တို့ကပြောကြသည်ဝေဒနာဆိုတာတဲ့နာတာကျင်တာကြိုက်တာထဲတာပါတဲ့ဝေဒနာပဲအဲ့ဒါမလားဒါမှဝေဒနာပူတည်တာလည်းအမိကြာကြာထိုင်နေဖိထိုင်နေဘုရားဝေဒနာတွေ့ဘူးလေယောဂီတို့ကဝေဒနာတွေ့ဘူးလားမသိဘူးဘုရားဝေဒနာတွေ့ဘူးတာကတရားအားမဆုံးဘဲနဲ့တွေ့ဘူးလားအဲယောဂီတွေဝေဒနာတွေ့ခြင်းလားဘုရင်တဟံဝါ6ပါးလောက်ရတော့တောင်ကျွန်းမှာချာတရားလေးတရားငါတရား6ကျော်သွားတရားဆုံးတော့ဒါကတောင်ကျွန်းဆေးရုံမှာဆင်းပြီးတော့အဲ့ဒါရှိခုဆိုတော့ဆေးရတော့ကြာဖျားပြောက်တာမလန်ထတာပေါ့အိန္ဒိယကောင်းနေပါလေဒိတ်ဆိုရင်မျက်စီတော့ကောင်းနေပါလေဒိတ်ရေတွေပါလေချိုးမလန်ထဆုံးစစာနဲ့ချိုးရေတွေဆုံးမှမစားပဲအရင်နဲ့ပဲပြီးနေတာကိုကြားနေတော့အဲ့ဒီဆုံးစားရမယ်ဆိုတော့အဲ့ဒီနေ့ကဦးချင်းအမလည်းတော်တယ်ယဟန်မှလည်းဖြစ်တဲ့မကတို့ဆုံးလိုက်လာဖို့လာဖို့တော့ဦးရှင်ဟိုဘက်လူနာတင်ကလေးမှာဒီလောက်လောက်မှနေတယ်ဆိုသူတို့ကဒီဘက်အခန်းကနေဆိုတော့လမ်းမြင်နေရတဲ့အပေါက်ကစပွဲပေါ်မှာတင်တော့ပြင်နေတာကိုလည်းနန္ဒန်ကဒီမှာဘာလို့ပြင်းနေတုံးဆိုတော့ဒီပကံများတစ်ချက်ထဲမှာပကံများတစ်ချက်ထဲမှာဘာထည့်တာဒီနားမှာလျှောက်ကြီးလေးတွေမှွာပြီးတော့ထည့်တာဒီနားမှာပစုံကြောက်တွေကဘာလို့ထောင်းနေအောင်ပုံထားဒီနားမှာချက်တုံးဒီလိုကမရုပ်သေးသေးအဲ့ဒီတော့သူထဲကြအာအကုန်ဆုံးမဲ့တူကြည့်နေတာဘာလို့ခု၆ပြီးတုတ်ဘူးဆက်နော်တခုပြောတော့ရှာထဲမှာတရေမပြုတ်ဘူးလား၆ပြီးတုတ်မြင်ရတဲ့အခင်းအာယုံမှာအရသာမရှိဘူးလားရှိလားဘယ်သူကခံစားဘုရားဖတ်တာခံစားမှာဖတ်တာကအာယုံကိုဖြစ်ယုံကြည့်တာဖတ်တယ်မလား၆ပြီးတုတ်ဆိုတဲ့ရုပ်အခင်းအာယုံနဲ့သက္ခုအကြည့်ဘက်နဲ့မသိဘူးလားဖြစ်တာဖတ်ဖတ်တာဖြစ်အောင်စိတ်နဲ့တင်ကတိဖတ်တော့ဖတ်တာဖြစ်တော့မှဖတ်တာဖြစ်ပြဖတ်တာဖြစ်တယ်နဲ့ပါလာပါလေစာရင်းလေးပေါ်လာတယ်အဲ့ဒီငြိမ်ယုံနဲ့ခံစားမှုဝေဒနာမပါလာဘူးလားပါလာလားသဘောမကျဘူးကြားတယ်ပါမလာဘူးလားအဲ့ဒါပါလေနာသေးလားကျင်သေးလားမလောက်ရဘူးလားမကောက်ရဘူးလားဝေဒနာပဲဟာတော့ပြောတတ်မအောင်ကကြည့်လားရှောက်သေးတော့ကြည့်တော့ဘာဖြစ်လဲဝေဒနာဖြစ်တယ်နော်မဖြစ်ဘူးလားဖြစ်တာတော့ကြည့်တော့ဝေဒနာဘာဖြစ်လာလဲ
်ဟုတ်သလားဦးဇင်းကတရားအမှထုတ်ခဲနဲ့တွေ့လိုက်ရတာတရားမထိုင်မနဲ့ဝေဒနာတွေ့တာယောဂီတို့ကဘယ်လိုလဲထိုင်မှတွေ့တာဦးဇင်းတို့ပြောပြမယ်ဟောဒီအချိန်ဟောဒီအချိန်ကျစောစောကအချိန်တရားထုတ်ပြီးသားသာဆိုပိုကောင်းတယ်ဦးဇင်းကဟောဒီပလေမောမှာလာပြီးတော့ဦးဇင်းကတန်းကြရင်ယောဂီတို့ကဖြစ်တရားတန်းကြတော့မှအဲ့ဒီနဲ့စိတ်မပေါ်ဘူးလားပေါ်လားအဲ့ဒီနဲ့စိတ်ကမှဝေဒနာမပါဘူးလားတရားတန်းကြတယ်မှအဲ့ဒီကပါဖြစ်တယ်တန်းရောအိတ်နဲ့ရောအဲ့ဒီကဝေဒနာမပါဘူးလားပါတို့ကတော့ဘေးကဘေးဝေဒနာရှားတာလဲအတုရှားတာလဲအစ်စ်ရှားဟမ်ပြောတော့အစ်စ်ကနာရကျင်နာနဲ့ဆိုင်တာနာရကျင်နာကရုပ်အရာသာဒီဟုတ်တယ်မို့လားရုပ်အရာကနာအရာသာဆိုတာဒီကိုဘယ်သူကခံစားမှာလဲယုတ်ရတာကဒုက္ခဒုက္ခဖြစ်စေတဲ့ဘာတွေလဲအိဋ္ဌာယုံအနိဋ္ဌာယုံမစ္ဆတာယုံမရှိဘူးလားအဲ့ဒီအာယုံသဘောတွေကိုဘယ်သူကခံစားမှာအိဋ္ဌာယုံကိုစိတ်နဲ့တွေ့လို့ဝေဒနာကခံစားရင်ဒုက္ခဝေဒနာအနိဋ္ဌာယုံကိုစိတ်နဲ့တွေ့လို့ဝေဒနာကခံစားရင်ဒုက္ခဝေဒနာမစ္ဆတာယုံကိုစိတ်ကတွေ့လို့ဝေဒနာကခံစားရင်ဥပ္ပခာဝေဒနာရှင်းလားအဲ့ဝေဒနာဆိုတာဘာပြောလဲခံစားတာဟုတ်တယ်လीဘာလို့ထင်းနေကြတာလဲနာရယ်ကျင်းနေကြိုက်တယ်ခဲတယ်နာတာပြောက်ခြင်းတာလေနာတာပြောက်ခြင်းကတော့သူပါတော့ကလေးတော်နာတာမသိဘူးလားဩကလေးလက်ဝေဒနာတွေ့ပြီပေါ့ဟုတ်လားခွေးလေးကဟိုအပေါက်ကကျက်လာဒီကနေတော့ဘဲတလုံးလုံးကောက်မဲ့ဟန်ဆောင်ပြီးထုမဲ့လို့လဲခွေးပါဖြစ်တယ်လူကြောက်လို့ပြေးတာလားခဲကြောက်လို့ပြေးတာလားခဲကြောက်လို့ပြေးတာလားနာမကြောက်လို့ပြေးတာလားဩခွေးတော်ဝေဒနာကြောက်စဉ်းစားပါတခုချင်းစဉ်းစားပါရမမနာမလုပ်နဲ့ရှစ်ဆက်သွားဖို့ရမသွားတတ်သေးရင်မလုပ်ရမလဲစဉ်းစားဟိုဘက်လမ်းဒီဘက်လမ်းသွားမလားသွားနေတကယ်လို့တမိုင်သွားတင်ဘယ်လောက်ပြန်လာရအောင်ပါလဲကိုသွားတဲ့မြနောက်ထပ်ပြန်ခံရအောင်မေးဟုတ်လားတရားမှလည်းမိမိတဏှာကြီးမားခံရင်ဘယ်လောက်ပြန်လာရမလဲတဏှာကြီးပြန်လာမယ်ယောဂီတို့ကတဏှာကြီးစရင်ကမားတယ်နှစ်နာရီရောသုံးနာရီရောဘုရားကဆိုင်လို့ပြောတော့မကပါဘူးခင်ဗျ။ဒီဘယ်လိုပြောရမလဲမသိဘူး။ဆိုကြည့်မလွဲမသွေကုန်းသေးလိုမူဆိုဤအယူအလွဲဟုဤမိမိတို့ကအယူလွဲကျင်လာလားအယူပန့်ကျင်လာလားဟုတ်ကဲ့လားဆိုကြည့်အယူပံကာတော်ဆောင်သွားလေအယူပံကာတော်ဆောင်သွားလေသမ္မာဒိဋ္ဌိပညာရှိကအယူပံကာတော်ဆောင်သွားလေသမ္မာဒိဋ္ဌိပညာရှိကဝေဒနာတိယောဂာတိဤเวทนาติเวทนาติโยคะติอิอายุมังกาต่อช่องซวาลิตัมมาทิฏฐิปัญญาရှိတာတဲ့ဘာရှိတာလဲပညာရှိတယ်ပြောလဲရတယ်ตัมมาทิฏฐิရှိတယ်ပြောလဲရတယ်อายุมันเนี่ยပြောလဲရတယ်อายุมังกาต่อช่องซวาลิตัมมาทิฏฐิปัญญาရှိတာเวทนาติโยคะติอิတဲ့ဘာလဲဘာလဲဒီเวทนาကိုလဲเวทนามันติတယ်โยคะကိုလဲโยคะมันติတယ်တဲ့เวทนาနဲ့โยคะเนี่ยတခြားဟုတ်လားကြုံဘူးတာပြောအောင်ဘုရားကျွန်တော်သခိုင်းသားနေတုန်းကအိမ်မှာနွားတွေမွေးတော့နွားတွေနွားတာရှင်းတာနွားတွေကများတော့ဘယ်လက်နဲ့ဆယ်ရှင်းနိုင်ခြေထောက်နဲ့လည်းနင်းမရှင်းနိုင်ကြောင်ရွေတွေပါလေဆိုရင်ဟာအစိလိုက်အလဲတွေနဲ့ဝယ်ပြီးတော့နွားတာရှင်းဆက်နဲ့ရှင်းနွားတာရှင်းဆက်ဆိုတာကကုဘုဒ္ဓအရှင်ကြီးနဲ့ဒီဂုတ်တုံးတုံးနဲ့အဲ့ဒါတွာကြီးတွေနဲ့အဲ့ဒါပတ်ချတဲ့လဲနေတာသာဆိုတာကဓာတ်လွှာပေါ့မြင့်နေတာအဲ့ဒီကိုအဲ့ဒါကြောင်းရိုးတွေအသားလေး၄၅၀ပြန်တော့လက်နဲ့ဆုပြီးထိုးထိုးထဲရအဲ့ဒါကိုနွားသာဆင်းနဲ့ခေါ်တယ်လက်တစ်ဖြစ်တဝက်လောက်တဝက်လောက်လက်တစ်လုံးလောက်လက်တစ်လုံးလောက်ကလေးတွေပါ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 လေးတွေဆင်းထည့်ဆင်းထည့်ပြီးတော့အဲ့ဒါတွေနဲ့နွားကိုတခြားတွေနဲ့ရိုးကြည့်တာဦးဇင်းတော့ငယ်လေးတတ်မိတယ်ဟောဒီကိုရင်လေးရွယ်တော့ဒီနောက်တော့ရက်ကြည့်နေတော့ဒီမှာနွားသာဆင်းနဲ့ဆက်ပြီးခုံဒီကဘေးမှာဒီမှာနွားသားတွေကြာတာဖြတ်ပြီးသားတယ်ဒီမှာတောင်းရှိတယ်ဒီမှာလူကြီးရဲ့ရက်တယ်ဒီကဆက်ကြီးရဲ့လဲနေတာဆက်ဆိုတာကဟိုအင်းရင်ဆက်ကဒီဘက်မှာပတ္တာကြီးနဲ့ဒီမှာလဲနေတာဘာလဲနဲ့ပတ္တာပေါ့သားသွားရက်နေ
အဲ့ဒါကိုထိုးထည့်ထိုးထည့်ထိုးထည့်နဲ့သူကထိုးထည့်တယ်စကားပြောရင်လည်းထိုးထည့်လို့သူကထိုးထည့်နေကြဘူးအဲ့ဒီလိုရထိုးထည့်ရင်ထိုးထည့်နေဦးဇင်းတို့ကဒီဟာဘာလဲတောင်းနေရဘာလဲလို့ဟိုနွားကလည်းဘယ်လောက်ရပြဲလို့ကြည့်လိုက်တဲ့အချိန်မှာလက်ညှိုးလေးထိတ်ကလေးတစ်ဆင့်ပြတ်ပြီးတော့ဒီဘက်ထပ်ပြုတ်ကြတောင်းနေပါဖြစ်ပြုတ်ကြလားဟိုလူသိလားမသိပေမဲ့ရုပ်ဖြစ်တဲ့ကိုကတော့ဘာလဲပြတ်သွားပြီဟုတ်တယ်မလားရုပ်ကတော့မနာပါဘူးလားနာသွားလားနာမှန်းသိလားသိဘူးလက်ကတော့ဘာဖြစ်သွားလဲလက်တစ်ဖြစ်ကျတော့ထိုးနေတာပဲသူမသိဘူးအဲ့ဒါနဲ့ဥစဉ်ပတ်မရရနဲ့ဒါတွေကတော့အာရုံနဲ့ပြန်ပြန်ပေါ်တယ်သူကအဲ့ဒီကလေးကဥစဉ်တို့ကအမျက်တိထားလာတာဒါပါလေဟိုကလက်ပြတ်ပါတယ်သူမနာသေးဘူးမနာသေးတာလားနာတာမသိတာလားမနာဘူးလက်ကြီးပြတ်သွားမှတော့မနာဘူးလားနာလားနာတာမသိတာနော်ဟုတ်လားနာတာပါလေယုတ်ယုတ်ကြီးကတော့ပြတ်ပဲပုံပါအဖြစ်မသွားဘူးလားဟုတ်ကဲ့တောင်းနေကြအဲ့ဒါနဲ့ဥစဉ်ကအဘဘာကြီးဘာကြီးလို့ကိုမတောင်းတောင်းနေရဘာကြီးလို့လို့ကြည့်လိုက်တော့လက်ညှိုးတွေဖက်ဖက်နဲ့ခုံနေတယ်။ဟိုအိမ်ရောင်များအမိကြက်ကလေးပေါ့။အဲ့ကြမှာဟာလက်ညှိုးပါလားဆိုအမလေးနာတာအဲ့ကြမှာနာတာဖြစ်တယ်။နာရလားနာရာကြည့်လိုက်တာလား။နာရာကြည့်လိုက်တော့မကြိုက်။မကြိုက်တော့သဘောမကြောက်။ဖတ်တယ်မို့လား။အဲ့ဒီကြမှာဘာဖြစ်တာလဲ။ဝေဒနာဖြစ်တာ။တွေ့အဲ့ဒီကမှဝေဒနာဖြစ်တာကပြက်ကလေးကဥပ္ပခာဝေဒနာနဲ့ပြတ်သွားပါလားကာယပတာရရုပ်မှာရှိတဲ့သဘောနဲ့ပြက်တဲ့သဘောနဲ့ဖြစ်သွားကလေးကကာယဝိညာဉ်ဖြစ်ဥပ္ပခာနဲ့သွားပြီဟုတ်တယ်မို့လားလူတွေကဘာလို့မကြိုက်လို့ဒေါသမှာဘာဖြစ်တာလဲဝေဒနာဖြစ်တာနော်ဒီကတည်းကအဲ့ဒီကမှဖြစ်ကြတဲ့ပြက်ကလေးကဖြစ်တာလားပြက်ကလေးကရုပ်ကလည်းပြတ်သွားပြီတဲ့အဲ့ဒီရုပ်ပြတ်တာကိုသူ့စိတ်ကမတည်ဘူးလားသိလားငါလက်ခံညာလို့ဆိုတဲ့ငါမပါတော့သူ့ကိုပြတ်တာသူသိတယ်သူတိရဆိုလူကတိကြလားစိတ်ကတိကြလားအဲ့ဒီထဲမှာဥပ္ပခဝေဒနာနဲ့သူကပြီးသွားပြီဒါပေမဲ့တောင်းနေကြပြီတော့ဘာကြီးဟိုချီလမ်းမအောင်လက်ဟာငါလက်ကြီးဟာတဲ့ဆိုတော့ဒေါမနတဝေဒနာမလာဘူးလားလာလားအဲ့ဒီကျမှဝေဒနာဖြစ်လားဒီကလေးကဝေဒနာပါလေညက်ကလေးကရုပ်ပြလို့ရှိရင်စိတ်ကတိတယ်တဲ့ရုပ်ပြင်းတဲ့စိတ်ကသိတယ်တဲ့စိတ်ကြည့်တဲ့ထဲမှာဘာပါနေတယ်ဝေဒနာပါနေတယ်အာယုံကကောင်းတာလည်းမဟုတ်မကောင်းတာလည်းမဟုတ်ဘာရဲ့ညာရဲ့ခွဲကြမသိတဲ့အတွက်ကြောင့်ဘာဝေဒနာလဲဥပ္ပခဝေဒနာရဲ့ဒီလိုကဥပ္ပခဝေဒနာကိုတော့ဝေဒနာမထင်ဘူးဒေါမနတဝေဒနာမှပါထင်တာလေဝေဒနာထင်နေတာနော်ဟုတ်လားသဘောပေါက်လားမသိဘူးဒါနဲ့မိမိတို့ကအယူမှန်နေတယ်ဆိုရင်ဟောတာကရုပ်ပဲဟောတာကယောဂပဲဟောတာကဝေဒနာပဲဟောတာကစိတ်ပဲလို့မသိရဘူးလားသိရမှာလားလွယ်လွယ်ပြောလို့ရှိရင်ရုပ်ကတတ္တနာကတတ္တလို့သိဝေဒနာဆိုရင်နာနဲ့ဆင်းရင်ထက်ယောဂဆိုရင်ရုပ်ထက်ဆင်းရင်ထက်ဝေဒနာသိမှယောဂတိတိကြီးဆိုတာကနာမ်လည်းတိတယ်ရုပ်လည်းတိတယ်လို့မပြောဘူးလားပြောလားအဲဒီမိမိတို့ကရုပ်ထင်ရှားလို့ရှင်လည်းရုပ်လို့တိနာမ်ထင်ရှားလို့ရှင်လည်းနာမ်လို့တိတဲ့ရုပ်ကိုနာမ်ထင်ကြရင်လည်းလွဲနာမ်ကိုရုပ်ထင်ကြရင်လည်းလွဲတကယ်တိတိဆိုလို့ရှင်အထင်ပါအောင်မလားပါတော့ဘူးရုပ်တဘောနဲ့နာမ်တဘောကိုကြည့်ဝေဒနာတဘောနဲ့ယောဂတဘောကိုကြည့်ဆိုတော့ကအဲ့ဒီတော့အစင်းနဲ့ဆက်နဲ့သဘောပြောတာကိုပဲအာယုံပြုတ်ပြူလျှောက်ပြီးတော့ကိုပဲအာယုံပြုတ်ပြူဝေဒနာမသိတာဟုတ်လားသိတာလားယောဂီတို့ထင်တဲ့ဝေဒနာနဲ့တူလေးလားတူတော့ဘူးလေဘုရင်တို့ခဏခဏပြောပါလေတရားစကားပွဲတွေမှာပြောတယ်ဒီလားရှုမှာတော့ရှိလားမရှိလားမသိဘူးဒီမှာစပင်းရှိတာသူတွေကလည်းစပင်းရှိကြတယ်စပင်းရှိကြတော့လူသွားတာလားစပင်းသွားတာလားဟမ်စပင်းသွားတာလားလူသွားတာလားလူရောလူရောသွားတာလားခိုင်းနေတာလားအဲ့လူရောသွားကဲပြောစပင်းရံသွားတာလားလူကသွားတာလားသွားတာစပင်းရံသွားတာအမလေးသူတို့သိချာလဲမမြင်ဘူးလားမသိပါဘူးဒီမှာစပင်းရှိဘူးလားသိတဲ့လူတွေရှိဘူးလားမတွေ့ဘူးလားဘာသွားတာကိုယ်နဲ့ပြောပြလိုက်ပါစပင်းရသွားတာလားဘင်းရလဲနေတာလားခဏငုံကြီးကသွားလားဘယ်ဟာကိုသွားတယ်ခေါ်တာတော့သိချာစဉ်းစားကြည့်ဒုက္ခလေးတွေဒုက္ခလေးတွေတော့သူ့အလုပ်သူ့လုပ်နေကြတာနင်းတဲ့ကောင်ကဘာလို့လဲနင်းနေသွားတဲ့ကောင်ကလည်းဒီလိုအချမ်းမြင့်ပြောလိုက်သွားတဲ့ဆိုပေမဲ့သွားတာလားဘင်းတယ်လားလားဘင်းလေတာကိုသွားတယ်ခေါ်နေကြတာဟုတ်တယ်မလားမင်းတဲ့သူကမင်းတော့သွားတဲ့သူကပါလေသွားတယ်အကျမ်းမြင်မင်းနေတဲ့စိတ်ရှိတဲ့အတက်တောင်ကိုအဲ့ဒီရုပ်က
你那里，明年的税交不？吃到个六百多，这个年底，明年这边的这个来的多少人？我不知道。明年都看那个个边际南下，税交多少了？过完多少了？啊？税交多少？过没多少不？啊？我对象是，我都那么家也不。 这有的人们晓得晓得，没多少人多少了，多少人多少了，多少人谁家多少了，古话多少了，啊？谁家没路古话来了？哦，那别人表现谁家没路把这个嘞？古话来了，谁家多少路古话越多都加的，多了，反正没多少嘞。 谁那过年没多大，谁那路那白年没多大，有那男的没多大的，俺小人那有那么过来，那过来了。现在俺小人多多少都多大，别多那个呗。俺老大说没过不孬，多的天吧，俺小人不老慢慢的说，俺小的天我睡他，睡他那个天下来的几个湖南的哪里的，没天下来天下了，没呀没怎么飞机，没怎么飞机的都天下来的，没都在对的。 这个发现呢，那你呢？谁给你多的呢？谁给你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 ？谁给
ဝေဒနာကယောဂလားယောဂကဝေဒနာလားဝေဒနာကနံတရားခံစားမှုယောဂကအာယုံလုပ်တရားနာကျင်ကြိုက်ခဲမှုမနာမသိမကြိုက်ခဲမှုတင်းမှုရောမှုပူမှုအေးမှုတွေကပါလေယောဂယောဂနဲ့ဝေဒနာနဲ့တူဦးလားတူဦးလားကြောက်ပြောနေကြတာပါအမေယောဂပဲနေဝေဒနာကြီးလိုက်တာလေအပြောနဲ့တကယ်မတူဘူးနော်မနေ့ကပြောခဲ့တဲ့ခမင်းစားမယ်ခမင်းခူးမယ်ခမင်းချက်မယ်ဆိုတာမှတ်မိလားအပြောကသာတမျိုးတကယ်အရာောက်ကြတော့ဒါသာသိရမယ်ချိုကြည့်အယူပန်းကတော်ဆောင်သွားလျင်တမ္မာဒိဋ္ဌိပညာရှိတာဝေဒနာတိယောဂတိဝေဒနာတိယောဂတိအတိခန္ဓာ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 မဟာဗုဒ္ဓေါသုတ်တုတ်သေးသေးသပွဲပွဲဒီအတိခန္ဓာအတိခန္ဓာမဟာဗုဒ္ဓေါသုတ်တုတ်သေးသေးသပွဲပွဲဒီသိချာအာယုံပြုစီလိုက်အတိခံအာယုံကနာမ်အာယုံလည်းရှိတယ်ရုပ်အာယုံလည်းရှိတယ်ဝေဒနာအာယုံလည်းရှိတယ်ယောဂအာယုံလည်းရှိတယ်ဝေဒနာအာယုံကိုရှိရင်ဝေဒနာနုပဒနာပေါ့ယောဂအာယုံကိုရှိရင်ကာယနုပဒနာတို့ဖြစ်တယ်ပေါ့ဓမ္မနုပဒနာတို့ဖြစ်တယ်ပေါ့မတူဘူးတစ်ခုနဲ့တစ်ခုအတိခံနာအတိခံယုံမဟာဗုဒ္ဓသုတ်သုတ်သေးသေးတပွဲပွဲဒီတဲ့ဘယ်အွက်ပြောတာလဲနေ့ဘယ်အွက်ပြောတာလဲအတိကဏံအတိကံယုံမဟာဗုဒ္ဓသုတ်သုတ်သေးသေးတပွဲပွဲဒီအလုံးချုပ်လိုက်ရင်ဝိညာဏယုံသလနာဖတ်တာဝေဒနာအလုံးချုပ်လိုက်လို့ရှိရင်တော့နာယုံအလုံးချုပ်လိုက်လို့ရှိရင်တော့ဒုက္ခသစ္စာအလုံးချုပ်လိုက်လို့ရှိရင်တော့ဇာတိသရမရဏဖြစ်ပြီးပြဲသုတ်သုတ်သေးသေးတပွဲပွဲဆိုတာဘုသူပြောတာလေဖြစ်ပြီးပြဲသဘောပေါက်ရှိတော့ဘုသူရှိမှလဲနာယုံရှိတော့ဘုသူရှိမှလဲဒုက္ခသစ္စာရှိတော့ဘယ်အကွက်ရှိမှလဲနံပါတ်၄ရှိတော့ဘာရှိမှလဲအာယုံအတိခံရတဲ့အာယုံကအတိခံရတဲ့အာယုံကနံအတိခံရတဲ့အာယုံကယုတ်မဟုတ်လားဟုတ်အာယုံအနေနဲ့ကြည့်လိုက်ဆိုရင်ခြေထားကနေဆံကြားတိုင်အောင်တကူကောင်လုံးကြီးမှာဖောက်ပြန်ပြောင်းလဲနေကြတာတွေကပါလေယုတ်စိတ်နဲ့ဆက်ပြီးတော့သိတယ်တွေးတယ်ကြံတယ်ခံစားတယ်မှတ်သားတယ်ဆိုတာကပါလေနံဒီယုတ်ဒီနံလေးရှိနေလို့အတိခံနံအတိခံယုတ်မဟာဗုဒ္ဓမဟာဗုဒ္ဓဆိုတာပထဝီတေသောအာဘောဝါယောတဏိကဘာဆိုတော့ကြောင်းနေတင်းနေမာရပြော့တယ်ပူတယ်အေးတယ်လှုပ်တယ်ရှားတယ်ငြိမ့်တယ်ဆိုတာဒီပါလေမဟာဗုဒ္ဓကြီးလေးပါလေပေါ့ခေါ်တော့အပြင်းတို့လက်ခေါ်တယ်မဟာဗုဒ္ဓတင်းနေတင်းမယ်ပြောချင်ပြောမာရင်မာမယ်ပြော့ချင်ပြော့မယ်ပထဝီပူခြင်းပူမယ်အေးခြင်းအေးမယ်တေသော
လှုပ်ရှင်လှုပ်မယ်ငြင်းငြင်းနဲ့ဝါရောအာရောကြတော့ရှုနိုင်ကြတာဘူးအာရောဓာတုဝိဝိသိတံကာယပဋ္ဌာရအနေနဲ့ဖုဒ္ဓဘာယုံကိုပြောလို့ရှင်ကအာရောဓာတုဝိဝိသိတံဆိုတာတကယ်ထင်ရှားတာကပထဝီတေသောဝါရောပဲထင်ရှားတယ်အာရောကထင်ရှားသေးတယ်အာရောကဘာလို့ထားလဲဆိုတော့ဖွဲ့ပြီးတဲ့သဘောဘာလို့မဟုတ်ဦးဇင်းတို့ဘယ်နှမျိုးပဲပြောလဲဆိုတော့၃မျိုးပဲပြောတယ်တင်းရောမာပြော့ပထဝီလှုပ်ငြိမ်ဝါရောပူအေးတိသောဓာရီကိုပြောတာမဟာဘုတ်၄ပါးရှိတယ်နဲ့ဘယ်နှမျိုးပဲပြောလဲ၃မျိုးပဲပြောတယ်အာဘောကရှုဖို့ခေရင်းနဲ့မရဘူးလို့ဆိုကြတယ်ဆရာဆရာကအဲ့မဲ့ဘုရားရှင်ကိုတော်မြတ်ကြီးကတော့မြင်လို့တွေ့လို့အာဘောလို့မဟုတ်ခဲ့ဘူးလားဟုတ်ခဲ့လားအဲ့မဲ့အထာကရာဆရာများကတော့အာဘောဓာတုဝိဝိသိတာဖုဒ္ဓဘာယံကိုတို့ပြောတာလေတုတ်တုတ်တဲ့တဲ့တပွဲပွဲကြီးတဲ့ဘယ်အကွက်ပြောနေတာလဲစိတ်ကိုပြောနေတာလားအာယုံကိုပြောနေတာလားအာယုံကိုပြောနေတာယောဂီတို့နည်းနည်းလေးအယူမှန်တာတော်ဆောင်သွားပြီသံသာဒိဋ္ဌိပညာရှိတာဆိုတဲ့ပုဂ္ဂိုလ်တွေဖြစ်ဖို့ရအတွက်နည်းနည်းလေးဒီလိုပြောအောင်ဟိုတနေ့ကနှစ်နဲ့ပါနဲ့ဖြတ်ခဲ့တာလေဘာဖြစ်လို့ဘာတွေတူလို့လဲမတူဘူးလားနောက်ဘာတူလဲအကျိုးချင်းတူတယ်နံပါတ်၄ကလည်းအကျိုးနံပါတ်၂ကလည်းအကျိုးဟုတ်ပလားဟိုပထမဆုံးနေ့လို့တရက်နေ့ရောက်ကဘာပြောခဲ့တာလဲစိတ်နဲ့အာယုံမှာနှစ်နဲ့သုံးနေကနှစ်ပြီးမှသုံးလားနှစ်နဲ့သုံးနေကတစ်ထပ်သေးလားတစ်ထပ်သေးတော့ပြစ်ထုတ်ပန်တဲ့တယ်နော်ဒါပေမဲ့နှစ်နဲ့၄နဲ့လည်းတူပြီဆိုတော့၄ဒီလာခဲ့၄ဒီ၄ဒီလာခဲ့တော့၄ရက်၄ရက်၃ရက်ဘာဖြစ်သွားလဲတစ်ထပ်သေးဖြစ်သွားတယ်ထက်ကနေဆိုသုံးခွက်မပါနေဘူးလားပါနေလားထက်ကနေဆိုရင်ဘာဖြစ်လဲ၃ခွက်ပါနေထက်ကနေဆိုရင်နာယုတ်ကိုမြင်နာယုတ်လက္ခဏာကိုမြင်ပြစ်ထုတ်ပန်တဲ့တယ်မှာပဲမမြင်နိုင်ဘူးလားမြင်နိုင်လားလေးရအနာဇတ်လုံးမနေပါနဲ့ကွာပြစ်ထုတ်ပန်မှာလာသေးတယ်ဘယ်ခွက်ကြံဒီကထားရအောင်မပေါင်းလိုက်ရမလားဟမ်ထားဆိုတော့ထားခဲ့လို့ရတယ်ကတိနဲ့ကြိုက်ပြီးထားခဲ့တယ်ဒီအခွက်ကဘာတစ္ဆာသုံးအခွက်ကဘာတစ္ဆာတူလားတူတယ်နော်ဒီအခွက်ကအကြောင်းလားအကျိုးလားသုံးအခွက်ကအကြောင်းအကျိုးရင်းဘာဖြစ်လဲတူတယ်မင်းတို့ကွာတဲ့ဟောဒီจิตနဲ့ဟောဒီသုံးနဲ့ဆက်ရတာမသိမှဆိုလို့လေဒီမှာရေးထားတယ်အဝိဇ္ဇာတဏ္ဏသင်္ခါရဥပါဒံဘဝတွေ့လားဒါနဲ့နံပါတ်1အကွက်မှာပဲတရားဘယ်နှလုံးရနေလဲနှလုံးရနေတယ်အဝိဇ္ဇာသင်္ခါရတဏ္ဏဥပါဒံကာမဘဝနံပါတ်3ကြတော့တဏ္ဏဥပါဒံဘဝအဝိဇ္ဇာသင်္ခါရတွေရှင်းလားဒါပြိဿတမှုကจิตနဲ့သုံးနဲ့ဘာလို့လိုက်ကြလဲထလိုက်ပြီထလိုက်ပြီဘာလို့ထလဲဆိုတော့သမုဒိယသစ္စာကိလေသာချင်းတူကွယ်ခြင်းနဲ့သုံးနဲ့ဘာလို့လိုက်လဲထလိုက်ပြီခြင်းနဲ့လေးနဲ့လဲဒါနဲ့ခြင်းနဲ့လေးနဲ့ဖြတ်ထားတာရဲ့ခြင်းနဲ့သုံးနဲ့ဖြတ်ထားတာရဲ့ကိုနှစ်ခုထောက်ချိုးချိုးလိုက်တော့ဘာကာလသစ္ဆုတ်ပံကာလထက်ကနေဆိုတာနဲ့လေးကွက်လုံးပြီးပြီဆိုလို့ဟုတ်လားပြိဿတမုပ္ပါကဒီလိုစဖက်ကြည့်နေတာလားဟမ်ဘလို့တင်ထားကြရှုပ်လားစိတ်နဲ့အာယုံတွေ့တာဆုံးတာအာယုံရတာရှိနေတာဒီဘာနဲ့ဘာနဲ့ဆုံးတာလဲဟောဒီအာယုံကိုဟောဒီစိတ်နဲ့ပြလိုက်ပြီတဲ့ဖြတ်တယ်ဒီအာယုံမှာဘယ်သူတစ်ခါတည်းပါလဲဖြစ်ဒီကျက်ဇာတိသရမဏမပါဘူးလားဖြတ်တယ်ဆိုပြစ္ဆုတ်ပံမှာဖြစ်လိုက်တာတစ်ခါတည်းပါသွားပြီဟုတ်ပြီနော်ဒါနဲ့ဟောဒီတဏတကယ်လို့ဒီညမှာကိလေသာနဲ့ပြောရင်တဏဆိုရင်တဏှာဖြင့်အဝိဇ္ဇာမပါဘူးလားဝိဇ္ဇာတဏှာပါပြီဥပါဒံကမ္မဘဝပါရင်သင်္ခါရလည်းမပါဘူးလားပါပါစိတ်နဲ့သုံးနဲ့လည်းပါဖြစ်တယ်ပါပါဟောဒီတဏှာလောဘဖြစ်တဲ့ခါမှာအဝိဇ္ဇာပါတယ်လို့ကမ္မဘဝလို့ခေါ်တယ်စေတနာလည်းမပါဘူးလားပါပါပါတာပဲဥပါဒံလည်းမပါဘူးလားပါပါဒါကြိုင်နဲ့ဖြစ်ပါပြီဒါပြိဋ္ဌာသဘောကတပတ်ကြီးတပတ်တပတ်ပြီးတပတ်ပတ်လေနေမှာလားဟမ်သဘောလေပြိဋ္ဌာသဘောကဆိုတာဟုတ်ပြီစက်ဝိုင်းကြီးရေးထားလို့လားဖြန့်ချလိုက်၄ခွက်လို့ဖြန့်ချလိုက်တယ်၄ခွက်ဖြန့်ချလိုက်တကယ်ပြောရင်အကြောင်းအကွက်အကျိုးအကွက်အကြောင်းအကွက်အကျိုးအကွက်ရှင်းလားဒါနဲ့ဒီအကြောင်းအကျိုးတွေဒီဘယ်အချိန်မှာပဲတကြိမ်နဲ့ဖြစ်နေကြတာလဲစိတ်စုတ်တံမှာပဲတကြိမ်နဲ့ဖြစ်နေကြတာ
တန်တာလေးတန်တာလေးဆိုတာဆက်ရဟကြီးလို့ဥပမာပေးတော့လည်းပဲဒီပြိဿသမုပ္ပါဒ်ကြီးနဲ့ဒီလိုအဝိုင်းဆွဲထားတော့လည်းပဲတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုလဲနေတာလားဖတ်ဆိုရင်လဲပြီးသလားအယုမန်ကတော်ဖြောက်သွားလျင်တမ္မာဒိဋ္ဌိပညာရှိကဝေဒနာတိယောဂတိတဲ့ဒီလိုတော့ဉာဏ်ရှိရင်ဒီလိုတစ်ပတ်ကြည့်တော့နေမှာလားဖတ်ဆိုအာယုနဲ့သိတယ်ဆုံးပြီးသွားပြီဖတ်ဆိုလဲသွားပြီခါလေးထက်ဆိုတခါလေးလဲသွားပြီထက်ဆိုတခါလေးလဲသွားထက်ဆိုစိတ်ကထမတစ်ချက်ထဲမှာပဲတန်တရာပါဖြစ်သွားလေတပတ်လဲသွားပြီယောဂီတို့ဒီလိုဒီသာပြောရင်ဒီမှာကစိတ်ကထမတစ်ချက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 ်ဆိုရင်ဘယ်နှချက်တောင်လဲနေရမှာဟုတ်လားအဲ့လိုကြီးလဲမှာတန်တရာလဲတယ်ခေါ်တာလားမင်းသူများပြောမှမဟုတ်ပါဘူးလေသိချစဉ်းစားတော့ထက်ကနေဆိုအာယုဒုက္ခတစ္ဆာမပေါ်ဘူးကရှုစိတ်ကအရှုစိတ်ကရှုစိတ်သတိဝိရိယဉာဏ်မပိုင်ရင်လည်းပဲသမုဒယသစ္စာနဲ့မကြည့်နိုင်ဘူးလားဒုက္ခသစ္စာကိုဗာနေကြည့်သစ္စာနှစ်ပါးပါဆိုဖြစ်သွားပြီလောကသစ္စာဖြစ်သွားတဲ့နှစ်ပါးဖြစ်သွားတာကိုဗာလေတယ်ခေါတန်တရာလေးတဲ့တန်တရာလေးတဲ့ဆိုတာသမုဒယသစ္စာဖြစ်လိုက်ဒုက္ခသစ္စာဖြစ်လိုက်သမုဒယသစ္စာဖြစ်လိုက်ဒုက္ခသစ္စာဖြစ်လိုက်သမုဒယသစ္စာဖြစ်လိုက်ဒုက္ခသစ္စာဖြစ်လိုက်လို့ဒီလိုသစ္စာနှစ်ပါးပဲလေတာမဟုတ်ဘူးလားသစ္စာက၄ပါးရှိတာကိုတန်တရာလေးတာဒီနှစ်ပါးနှစ်ပါးသမုဒယသစ္စာဖြစ်လိုက်ဒုက္ခသစ္စာဖြစ်လိုက်သမုဒယသစ္စာဖြစ်လိုက်ဒုက္ခသစ္စာဖြစ်လိုက်လို့ဒီလိုသင်နေတာကိုဒါကြမ်းကျတော့သမုဒယသစ္စာဖြစ်ပြီးမှဒုက္ခသစ္စာဖြစ်တာလားဒုက္ခသစ္စာကိုအာရုံပြုပြီးသမုဒယသစ္စာဖြစ်နေတာလားဒုက္ခသစ္စာရဲ့ဆိုပြီးလားမသိလို့သမုဒယသစ္စာဖြစ်တာဗောပြီးရဆိုဖြစ်เสียလို့ဒီလားလို့တော့ဘူးချုပ်သွားလားဒီပြိဿသမုဒ္ဒကအဝိဇ္ဇာတိစ္ဆယသင်္ခါရသင်္ခါရတိစ္ဆယဝိညာဏဝိညာဏတိစ္ဆယနာမရူပနာမရူပံတိစ္ဆယသလယရဏမဆုံးသဆိုတာအဝိဇ္ဇာတိစ္ဆယအဝိဇ္ဇာဒီဟုသောအကြောင်းကြောင့်သင်္ခါရသင်္ခါရတရားတို့သည်သမုန်ဒီဖြစ်ကုန်၏အဝိဇ္ဇာကြောင့်သင်္ခါရတွေဖြစ်တာဗလာနာအားဖြင့်ပြောတာဟုတ်ပြီနော်သင်္ခါရတွေဘာကြောင့်ဖြစ်တာလဲလို့အကြောင်းများစွာတွေကတကယ်အဓိကကျတဲ့ကောင်ထုတ်လိုက်တော့ဘူးလေအဝိဇ္ဇာအဝိဇ္ဇာကြောင့်သင်္ခါရဖြစ်တာပါတဲ့ဟုတ်ပါလေဒါပေမဲ့အဝိဇ္ဇာသီးနာသင်္ခါရဖြစ်တာပါဟုတ်ဘူးအဝိဇ္ဇာနဲ့ကြိုင်ရဲ့လို့လို့ပါဖြစ်တယ်ဖြစ်သွားတာလည်းဖြစ်တာပဲသဘောပေါက်လားကာလအနေနဲ့ခွဲကျင်လည်းရတယ်မခွဲကျင်လည်းရတယ်အခုကမခွဲတဲ့ပရိစ္ဆေသမုပ္ပါဒ်နည်းနဲ့တရားပြောနေတာယေတံသမန္တသင်္ခါတံခွဲကျင်လို့ပေါ်လာတဲ့ပိစ္ဆုပ္ပန္နတရားမှန်သမျှပရိစ္ဆေသမုပ္ပန္နတရားမှန်သမျှဒီတဲ့အကျိုးတရားမှန်သမျှဒီဘာကြောင့်ဖြစ်အကြောင်းကြောင့်ဖြစ်အဲ့ဒီအကြောင်းနဲ့အကျိုးကလည်းအကြောင်းပြီးတော့အကျိုးဖြစ်တာလည်းရှိတယ်အကျိုးပြီးတော့အကြောင်းဖြစ်တာလည်းရှိတယ်အကြောင်းနဲ့အကျိုးနဲ့ဒဇိုင်းနဲ့ဖြစ်တာလည်းရှိတယ်အခုတရားအထုတ်တဲ့နေရာကျတော့ဘာသိရမှလဲဆိုတော့အကြောင်းနဲ့အကျိုးနဲ့ဒဇိုင်းနဲ့ဖြစ်ပါတယ်တိရပရိပုတ္တိရပရိက္ခဏဉာဏ်ဆိုတာကအကြောင်းကိုရှိတာကျတော့အကျိုးသိလိုက်တာနဲ့ဘာဖြစ်လဲအကြောင်းသိတယ်ဆိုတာရှိတယ်အခုနေမထူလာထွက်လာဘာလို့ဒီနေအောင်နေနေလို့နေရောင်နေတဲ့ဆရာကလည်းအကျိုးနေထွက်တယ်လို့ပြလိုက်တာကပါလေအကြောင်းကိုပြလိုက်တာအကျိုးကြည့်ကြည့်ပါပြတာလေအဲ့ဒါအကြောင်းတွေးနေနေရောင်တွေးနေတာကနေပြတော့ဟဲ့အကြောင်းနေထွက်မှထွက်ရလားလို့စဉ်းစားပြလို့ဒီလားဟုတ်ကဲ့လားသိကြလားအလင်းရောင်နေရောင်တွေးလိုက်တာနဲ့ဘာထွက်နေလဲဒါနဲ့အလင်းရောင်တွေးလိုက်တာနဲ့နေထွက်တယ်လို့ပြတာဒီအကြာကြီးလားဒကြိုင်နဲ့လားတစ်ခုပြီးမှတစ်ခုလားသိသွားတယ်ညာကတခုပြီးမှတခုတည်တာလားကြကြိုင်မဲ့တည်တာလားဩသူတို့မျက်နှာလေးတွေကြည့်ရတာသနာကတော့ကြည့်ကြတာလေးနဲ့တခြားကြည့်တယ်အာယုံတစ်ချက်ရှုစိတ်တစ်ချက်ဆိုရင်ပြိဿသမုပ္ပါဒ်တစ်ပတ်တစ်ပတ်ဆိုတာဒီလိုအဝိုင်းကြီးကြီးထားလို့တစ်ပတ်ပြောတာနော်အဝိုင်းကြီးကြီးမထားဆိုရင်ဖြတ်တယ်ဆိုမပြီးတော့လားပြီးသွားလားလို့ပြီးလို့တခုပြီးမှတခုလိုက်ရှုနေမောတယ်အာယုံပေါ်တာနဲ့ဘာပေါ်လဲစိတ်ပေါ်တယ်စိတ်ပေါ်တဲ့ဆိုတာစိတ်ဖြစ်တဲ့အာယုံပါနေတာကိုစိတ်ကတည်တဲ့အာယုံပေါ်တာနဲ့အတိခံတဲ့အာယုံနဲ့တည်တဲ့စိတ်နဲ့ပါဖြစ်တယ်တစ်ပိုင်းနဲ့ဖြစ်နေပြီအဲ့ဒီတစ်ပိုင်းထဲမှာတင်သစ္စာနှစ်ပါးပါမသွားဘူးလားအဲ့ဒီသစ္စာနှစ်ပါးဖြစ်တာကိုဘာလဲလဲခေါ်လဲမဟုတ်ဘူးလားအဲ့ဘလို့လဲရှုတော့ဘလို့ရှုနေကြတာဒါပြီးမှဒါရှုနေကြတာကဘလို့ဘလို့တော့အခုခင်ဗျာတပည့်တော်ကအရှင်တော်ကဒါပြီးမှဒါပြီးမှဒါကြောင့်ဒါကြောင့်ဒါပြီးမှဒါဆိုတာကခေါ်တာကနားထောင်ရတာရှုတော့ဒါနဲ့မပါဘူးခေါ်တော့ကဒီလိုမဟုတ်ဘူးလားခေါ်လားရှုတော့ဒီလိုရှုတာဒါပြီးခေါ်တရားတစ်ခြားရှုတရားတစ်ခြားပေါ့
ဟောတဲ့တရားလည်းပဲရှုတဲ့တရားလည်းပဲဘာလို့ရမှာလဲတူရမှာနော်တကယ်ရှုရမဲ့တရားနဲ့တကယ်ဟောတဲ့တရားနဲ့ဘာဖြစ်နေရမှာလဲဆရာရှင်ကိုရောမြတ်ကြီးဟောတော်မူခဲ့တဲ့တရားတွေကဟောတရားကတတ်တတ်ရှုတရားကတတ်တတ်လားပြီးတော့ပြီးတော့ဘယ်လိုလုပ်နေကြလဲသိဖို့ဟောလို့လားနားလိုက်ရတာပဲအဲ့လိုလားဒီချက်စဉ်းစားညံ့ညံ့စဉ်းစားဒါပြီးမှဒါပြီးမှမသာဆိုအာမနာနဲ့နော်ဒါပြီးမှဒါဆိုရှုလို့ပြေမလားပြေဘူးတင်ညာတင်ညာအမတ်တင်ညာအရေးကြီးတယ်မှန်တဲ့အမတ်တင်ညာကိုပြီးရင်မှန်တဲ့တတိဖြစ်တယ်တဲ့မှားတဲ့အမတ်တင်ညာကိုပြီးရင်မှားတဲ့တတိဖြစ်တယ်တဲ့သဘောပေါက်လားဆိုတော့ကြောက်เสียအောင်နေအဲ့ဒီတင်ညာဟာနားလေလွယ်အောင်လို့ပြောရင်တော့ဘဟုတုတ္တအနေနဲ့အမားသိထားရင်စိညာမရကြံရင်လည်းအမားကြံတယ်ဘာဝနာမရပွားနေလည်းအမားပဲပွားတော့တာအဲ့ဒါမို့သောတာပန်ရဲ့အင်္ဂါထဲမှာပထမတဝနာဆိုတဲ့သူတော်ကောင်းတရားကိုနာပါအမှန်တရားကိုနာပါဆိုတဲ့အင်္ဂါတစ်ဖက်ရှိတယ်။ဦးဇင်းတို့အထာတလိမြေထဲမှာဟိုအဘိဓမ္မာအထာကရာထဲမှာသံဃာဆရာကြီးဗာပြောထားတယ်ဆိုတော့တချို့ကတိရဲ့တဲ့တချို့ကရုပ်လည်းပဲတိရဲ့နာမ်လည်းပဲတိရဲ့တဲ့ရုပ်ဆိုတာကလပ်ကြည့်တယ်ဖွဲ့ပြီးထားတာတဲ့နာမ်ဆိုတာကလည်းတတ်တတ်ရုပ်ဆိုတာကလည်းတတ်တတ်မတိဘူးလားတိတာတိရဲ့တဲ့ခန္ဓာကိုယ်တစ်ခုလုံးဘာတွေနဲ့ဖွဲ့ပြီးထားရုပ်တွေနဲ့ဖွဲ့ပြီးထားတယ်နာမ်တွေနဲ့ဖွဲ့ပြီးထားတယ်နံကလကတတ္တယုတ်ကလကခြေကြက်ကနေဆံကြတဲ့အောင်ဒီကိုယ်ကောင်းလုံးကြီးဒီဘာကလက်တွေယုတ်ကလက်ကလက်ဆိုတာအရှားမရှိအောင်ဖွဲ့ပြီးထားတာကိုပြောတယ်တစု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 ကြီးဆိုင်ထဲမှာဆံထည့်တယ်လို့ပေါ့အဲ့ဒါမှလားဥပမာတော့ယုတ်တွေကိုလည်းဆံပြီးလို့သွားမမြင်နိုင်နဲ့အောင်ကလက်ကိုမြင်အောင်လို့သူ့အစီနဲ့သူ့အစီနဲ့ကြားထဲမှာဟာလာလေးတွေမရှိဘူးလားရှိတာရှိတယ်တဲ့ခန္ဓာကိုယ်ဒီကိုယ်လုံးဟာကလက်တွေနဲ့ဖွဲ့ပြီးထားတာအဲ့လိုလေးတွေတကယ်လို့ညလူတစ်ယောက်ကလူတစ်ယောက်ကိုဓာတ်နဲ့ထိုးလိုက်လို့ရှိရင်လူကိုဓာတ်ကထိုးတာလားယုတ်ကလက်ထဲကိုယုတ်ကလက်ဝင်သွားတာလားဒိဋ္ဌိတွေကအဲ့လိုတင်ပြထားတာဟုတ်လားဒိဋ္ဌိတွေကအဲ့လိုတင်ပြထားတာလူတယောက်ကလူတယောက်ကိုဓာတ်နဲ့ထိုးလိုက်လို့ရှင်တဲ့ယုတ်ကလက်ထဲကိုယုတ်ကလက်ဝင်သွားတာပါတဲ့ထိုးတဲ့လူမှလည်းအပြစ်မရှိဘူးသိတဲ့လူမှလည်းဘာမှမရှိဘူးတဲ့ပဏာတိပါဒကံနဲ့မမြောက်ဘူးတဲ့မကောင်းတာဘုရားဆွဲပြဘုရားယုံကလူတွေအလုံးရှိတော့သိချာကြည့်ပါတဲ့ယုတ်ကလက်ထဲကိုယုတ်ကလက်ဝင်သွားတာတဲ့အဲ့ဒီယုတ်ကလက်ထဲကိုယုတ်ကလက်ဝင်သွားတော့မှအပိုတက်တဲ့ဈေးကနေပြီးတော့နံကလက်ကနေပြီးတော့အမလေးနားရဲပါ냐လာတာတဲ့သူမလာရင်မသိဘူးတဲ့ဒိဋ္ဌိတွေသင်နေပုံပြောတာနော်ဓာတ်နဲ့မထိုးရင်ကလည်းယုတ်ကလက်တဲ့ဓာတ်နဲ့ထိုးလိုက်တော့လေယုတ်ကလက်တဲ့အားကောင်းတဲ့ယုတ်ကလက်ကအားနေတဲ့ယုတ်ကလက်ထဲကိုထိုးဖောက်သွားတာတဲ့ဘယ်သူရှုံးလဲဆိုအားနေတဲ့ယုတ်ကလက်ရှုံးပေါ်တဲ့အဲ့ဒါတွေလိုက်တင်နေလို့ဘယ်ကုန်မလဲအမှန်လားအမှားလားနောက်ဆုံးဘယ်လိုလုပ်လဲဆိုတော့အော်ယုတ်ဆိုတာရှိတယ်ရှိနံဆိုတာရှိတယ်ရှိတော့တချမ်းမှန်နေတဲ့နောက်ကြတော့ဒီယုတ်ကမြဲတဲ့ဒီနံကမြဲတဲ့သူတို့ဟာသူတို့တွေကိုဒီအားကောင်းတဲ့ဟာတွေကနိုင်နေတာပါဟိဆိုပြီးတော့အဲ့ဒါမိစ္ဆာတွေကြီးဖြစ်သွားတယ်။ဒါနဲ့တရားလို့ပြောတော့အမှန်တရားအရေးမကြီးလားကြီးလား။ကြီးတယ်နော်။တရားကအမှန်တရားကိုနာကြားရပြီးတော့ဘဟုတုတ္တရှိမှစဉ်းစားတော့လေအမှန်ပါဖြစ်မှလဲစဉ်းစားမှအာထုတ်တော့လေအမှန်အာထုတ်ပါနော်။ဝိဇ္ဇနောကတော့တိုက်တွန်းပါတယ်ဘယ်တရားဖြစ်ဖြစ်နာ။ဘာနာနဲ့နာမှာ။ဘာနာ။တပည့်တော်ကဘာနာတွေနဲ့နာလဲ။ဟုတ်လား။ဝိဇ္ဇထေနာကတော့အဲ့လိုမထင်ဘူးဘသူဟောဟောမှန်ပါဗျာ။ဟုတ်လား။သိတာသိသားသိကြတယ်တော့ဘယ်ဟာမှဥစ္စေတို့မားတယ်မပြောဘူးနော်။ဆရာရှင်ကိုရောမြတ်ကြီးဟောတော်မူခဲ့တဲ့ဤဒီကညာညောင်လာဆိုတာဤရတကားတကယ်ကြည့်တယ်။ဒေသနာဝိဒါသအနေနဲ့ဒေသနာတော်ကိုတင့်တယ်ဆံပေးအောင်လို့ဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့ညံတော်နဲ့ကွန်မြူပြီးဟောလိုက်တာဒီလိုတွေလည်းဟောတာပဲဟိုလိုတွေလည်းဟောတာပဲအမှန်တရားရှိပါပဲတဲ့အရေးကြီးတာကအားထုတ်တဲ့တရားနဲ့နားတဲ့တရားနဲ့ဘာဖြစ်ရမလဲတစ်ဖက်တည်းဖြစ်ရမှာနော်တစ်ဖက်တည်းမကြရင်မပြောဘူးတစ်ဖက်တည်းမကြရင်တစ်ဖက်တည်းမကြလို့ပေါ့ဒီလိုပဲဆိုဦးဇင်းမပြောဘူးတော့မားတယ်လို့တစ်ဖက်တည်းကြရမယ်တဲ့တစ်ဖက်တည်းမကြရင်ဘယ်သူဒုက္ခရောက်လဲယောဂီတို့ရဲ့ဒုက္ခရောက်ချိုကြည့်အယူပန်ကကြောဖြောင့်သွားလျင်သမ္မာဒိဋ္ဌိပညာရှိကဝေဒနာတိယောဂတိအတိခန္ဓာအတိခန္ယုတ်မဟာဗုဒ္ဓပုပ္ပုတ်ပေပေတပွဲပွဲတိသူလဲမပါငါလဲမရှိမဟာဗုဒ္ဓသုတ်သုတ်ပေပေ
တပွဲပွဲဒီသူလဲမပါငါလဲမရှိသိကြရာကိုသိတာဆို၏သိကြရာကိုသိတာဆို၏တကယ်တမ်းကျတရားပါတဲ့သိကြရာကိုသိတာဟုတ်လားသိကြရာကိုပါလေဟောဒီသိကြရာဆိုတဲ့အာယုံဘက်မှာမဟာဘုရားနံတရားနေတုတ်တုတ်သေးသေးအတိခဏံရောအတိခဏယုတ်မဟာဗုဒ္ဓရောပါဖြစ်တယ်တုတ်တုတ်သေးသေးတစ်ခွဲခွဲပဲဖြစ်ပြီးပြက်ပေါ်ပြီးကြောက်ထင်ရှားပြီးချုပ်သူ့တုတ်တုတ်သေးသေးတစ်ခွဲခွဲတွေမတွေ့ဘူးလားတွေ့လားယောဂီတို့ရှိလို့တွေ့တာလားငိုရှိလို့တွေ့တာလားငိုရှိပြီနော်အတိခဏံအတိခဏယုတ်မဟာဗုဒ္ဓတုတ်တုတ်သေးသေးတစ်ခွဲခွဲဒီယောဂီတို့နဲ့ဆိုင်လားသူ့လည်းမပါငါလည်းမရှိပါလားဒီဆက်သူ့ဆိုတာငါဆိုတာပါလားမင်းဆိုတာပါလားသာသမီဆိုတာပါလားဒီကုမာနမပါလားကောင်းခါချစ်တဲ့ပါလားမပါဘူးဘာတွေပဲရှိလားသိရှိဘာတွေပဲရှိတာလဲသိစရာကလည်းနံအတိခံတဲ့နံသိစရာကလည်းယုတ်အတိခံတဲ့ယုတ်မဟုတ်လားဟုတ်လားရှိတော့ယုတ်နဲ့ဆိုပြီးရှိပြီမဲ့တုတ်တုတ်သေးသေးတပွဲပွဲတဲ့သဘောပေါက်လားမသိဘူးလားအဲ့ဒါယောဂီတို့နာတာမကြည့်ဘူးလားကြည့်လားနာရာက6000နာရာလားယောဂီတို့နာရာလားဟမ်ကဲနာရာက6000နာရာလားယောဂီတို့နာရာလား6000ကနာသူလဲမပါငါလဲမရှိ6000လဲမပါ6000လဲမရှိဘာပဲရှိတာအတိခဏံအတိခဏယောတုတ်တုတ်သေးသေးတပွဲပွဲဒီဒါပဲရှိတာယောဂီတို့က6000နာရဲဆိုရင်သွားပြီငါနာရဲဆိုပို့ချိုးအမလေးတော်ကြာယူပါမှာဟုတ်လားတကယ်ဖြစ်နေတဲ့အာယုံတွေကိုသဘောပေါက်ပါတော့တုတ်တုတ်တဲတဲ့တပွဲပွဲဒီသူလည်းမပါငါလည်းမရှိသိကြရာကိုသိတာဆို၏သိကြရာဘက်ကိုကြည့်ကြတော့ငါရဲ့ငါချက်တော့ရဲ့ငါနောက်ကျော်ရဲ့ဟာတင်းတလူလူပဲအကြီးနဲ့ဖိုးထားတလူပဲဆက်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 နဲ့အမြောင်းလိုက်ကြည့်ဖျားဆိုရင်မှန်မလားတုတ်တုတ်တဲတဲ့တပွဲပွဲတော့အမြောင်းလိုက်ကြည့်ပါလားခြေတော့ပါလားအဖျားလေးတွေလည်းပါလားမသိရက်ကနေဆိုပါလားဟုတ်အခင်တစ်ခုမှမပါဘူးတဲ့ယောဂီတို့ရေဘယ်လိုပြောပြရမလဲအတိခဏံအတိခံယုတ်တုတ်တုတ်တဲတဲ့တပ္ပဟာဘုဒ္ဓတုတ်တုတ်တဲတဲ့တပွဲပွဲဒီသူလည်းမပါငါလည်းမရှိသိကြရာကိုသိတာဆိုဤသိကြရာတွေကိုဘယ်လိုသိသိနေရတာလဲငါမသိရဘူးလားသိရလားသိရရဲ့ငါသိသိသိချောကြည့်သိသိဘက်တွင်ငါပါဝင်ကသိစရာကိုဘာလို့မလဲသိတာတကယ်တော့ကျတော့သိစရာတွေကိုဘာဖြစ်နေတာလဲသိစရာဘက်မှာသူလည်းမပါငါလည်းမရှိဘူးတဲ့ဒါနဲ့သိတိဘက်တွင်ဘာပါဝင်ကဆိုကြည့်သိတိဘက်တွင်ငါပါဝင်ကသိတိဘက်တွင်ဒိဋ္ဌိဝင်ကငါဆိုတာပါလေဩခုနငါသိတယ်ဆိုဉာဏ်နဲ့သိနေတာလားငါနဲ့သိနေတာလားခုနပြောတော့ငါသိတယ်ဆိုသိကြရတယ်မှာသူလည်းမပါငါလည်းမရှိသိကြရကိုသိတာဆိုလေသိသိတဲ့မှာဘယ်သူပါသွားကြလဲငါပါသွားတယ်ယောဂီတို့ကငါနာတယ်ငါကြိုက်တယ်ငါကျင်တယ်ငါခဲတယ်ဆိုပြီးတော့အာယုံသိကြရအတိခဏနဲ့ရုပ်ဘက်ကအတိခဏနဲ့နာမ်ဘက်ကငါမပါရတော့ဘယ်ဘက်လာပါသိတဲ့ဘက်ကိုလာပါပြန်နေသိကြရရဲ့သိတာရဲ့ဘယ်နှမျိုးရှိသိကြရဘက်ကိုငါပါလို့ရရမရရင်ဘယ်ဘက်လာပါသိတဲ့ဘက်ကိုအရာဘယ်သူအားထုတ်တရားဘ ᱹ ဒူတိတရားအထုတ်လို့ဘ ᱹ ဒူကောင်းဩသူဆိုထားတာကသိစရာကိုပါတဲ့လေသိတာဆို၏တဲ့ယောဂီတို့ကအချုကံပဲပါတာကြိုက်တာရှုတဲ့ပဲပါတာကြိုက်တာမဲပြောတဲ့ပဲမပါတာသူဘယ်လိုလုပ်ကြပါလဲကောင်းကဲကဲပြောပြောသိစရာရဲ့သိတာရဲ့နှစ်ခုအချုကံနဲ့စိတ်နဲ့နှစ်ခုအချုကံဘက်မှာငါပါရင်ပါမပါရင်ဘယ်ဘက်ပါယောဂီတို့ကအရှုကမှာပါတာတောင်းတာရှုတဲ့ဘက်မှာပါတာတောင်းတာဟမ်ဆိုကြည့်သူလည်းမပါငါလည်းမရှိသိကြရာကိုသိတာဆို၏သိသည့်ဘက်တွင်နာပါဝင်ကသိသည့်ဘက်တွင်ဒိဋ္ဌိဝင်ကမြင်ခြင်းသိခြင်းတဏဝင်ဤ
明天地震在哪问一在啥地哪路在去问吧怕不啦不都是哪修但嘛在去的没啥在去的说的丢丢一点哪修的哪修的哪地的哪对的哪阿头都要的谁不都在在去但嘛在去的没啥在去的没啥在去哎没啥在去问来嘛在这人间的地震的时候你们哪有的他的不都在谁去呀不都靠谁去写的那不去那有一种阿特路高呢是怎么去的不都高呢对了的那不对你们记下记下一记都难哦可能那点为了那个别好了呀嘛那边吃好嘛好了这个大家好好嘛不能大家好好好的为了那个为了那么无论他这样阿特过阿特一定哪里不用你的这一点哪里的这也好了那么高这也好了那么高这也好了那么高要给这个多巴比亚就要比较压力好的压力是要好的怎么好无聊的但爸爸不是吃好吧我们家是好有没嗯要回答呗这下先拿了哦我真的这下地铁间的手机滴滴在对拿把文啊滴滴在对谁去文啊明年地铁不拿文一不都文断了手机拿年亚路拿哈手一拿年亚路拿哈手一拿地亚路那哈说一那地的天那个名字那地的天那个名字阿心的泪马那对一阿心的泪马那对一我觉得这样阿头的声音声音那么对不对了不对了那对那对的那是不高的那对的对不对妈呢他怎么了出他的人那你要弄那还说应该比较弄那还说应该比较听那个你也是没对妈呢对一的现在的确的说这样阿特鲁高明不都要高跟那高这个人那都没到见不到了他的妈呢对了妈呢跟那也妈呢也得去也跟那班了အဲ့ဒါပပင်္စတရားသုံးပါးလို့ခေါ်တယ်တန်ပရာချဲ့တဲ့ကောင်သုံးကောင်ဘာရဲ့ဘာရဲ့တဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့ဥဒိနောတေချာကြည့်လိုက်တော့တရားအဖြစ်တဲ့ပုဂ္ဂိုလ်ကတဏှာဖြစ်ခြင်းပြီးမဖြစ်ခြင်းမာနမာနမဖြစ်ရင်ဒိဋ္ဌိဒိဋ္ဌိမဖြစ်ရင်မာနမာနမဖြစ်ရင်တဏှာဆိုတော့တခြားသူတွေနဲ့ပြောနေတာကဒီသုံးကောင်နဲ့ပြောနေတာဩဒါမျိုးတရားတော်တော်သိပြီပေါ့တရားတော်တော်သိပြီလားဒီချက်စဉ်းစားတော့ဒီချက်တွေးလေလေရင်မအေးလေစီပဲကိုဟကူတော့ဟုတ်တယ်မထင်ဘူးလားဩထင်ကလေးကဘာကောင်းမလဲထင်တယ်ဆိုကြတဲ့ဒီချက်နေလာလားအထင်လားအထင်ဆိုကြတဲ့ဘာမှတုံ့ပြန်မရဘူးယောဂီတွေကအမြင်နဲ့ကြည့်နေတာလားအထင်နဲ့ကြည့်နေတာဟမ်ကြည့်ပြောတရားအားထုတ်တာအမြင်နဲ့အားထုတ်နေတာလားအထင်နဲ့အားထုတ်နေတာလားအမြင်နဲ့ဆိုအားမထုတ်နဲ့ဘီရင်ဟောစာသေးချာကြည့်ရင်အထင်နဲ့တော့ဘလောက်နာဖို့ကောင်းလဲအာယုံမှငါပါရင်ပါမပါရင်ဘယ်မှာပါလဲစိတ်မှာအတိကနဲ့အတိကယုတ်ပါနဲ့ဘာဟာဗုဒ္ဓတုတ်တုတ်တဲ့တဲ့ပွဲပွဲတွေသူလည်းမပါငါလည်းမရှိသိစရာကိုသိတာဆိုရင်အာယုံနဲ့ဘယ်သူမှပါပါဘူးတဲ့သူလည်းမပါဘူးငါလည်းမပါဘူးခြေလည်းမပါဘူးခေါင်းလည်းမပါဘူးဘာမှပါဘူးတဲ့ဟုတ်တယ်မဟုတ်လားဘာပဲရှိတယ်သိစရာပဲရှိတယ်သိစရာတွေကဘာလို့ပြနေလဲဖြစ်ပြီးပြတုတ်တုတ်တဲ့တဲ့တဲ့ပွဲပွဲတကဖြစ်ပြီးပြမပြနေပြပြနေလားအဲ့ဒါကိုကိုကဟဲတခုခုထလိုက်သွားပြီ။ဒါကြီးတို့ကလည်းအာယုံကတုတ်တုတ်သေးသေးနဲ့ဖြစ်ပြက်ပေါ်ပြောက်ထင်ရှားချုပ်တွေ့တာလား။တခုခုထင်နေတာလား။တခုခုထင်နေသွားပြီ။ဟုတ်လား။ဒါနဲ့သူ့ဘက်မပါရတော့ဘယ်ဘက်ပါလာလဲစိတ်ဘက်ပါလာ။မပါလာဘူးလားပါလာလား။ငါအားထုတ်တယ်ငါဟာငါပြည့်တယ်ဆိုကြတဲ့ကဘသူဝင်လဲတဏှာမာနဒိဋ္ဌိမဝင်ဘူးလားဝင်လား။ဟောဒီအာယုံကိုပြညာဖုံးပြီးဟောဒီစိတ်ကိုကိလေသာဖုံးပြီးတဲ့
ဘောဘောမတွေ့နဲ့အာယုံကိုဘာဖုံးတာလဲစိတ်ကိုဘာဖုံးတာလဲကိလေသာဖုံးနေဘာလို့တရားမရတာလဲဆိုရင်အာယုံမှာပြည့်မြဖုံးလို့တော်လည်းကောင်းစိတ်မှာကိလေသာဖုံးလို့တော်လည်းကောင်းနှစ်ဖုံးတစ်ဖုံးမဖုံးပါလို့ဟုတ်လားအာယုံကိုပြည့်မြကွာအောင်ခွာရမှာလားမိမိစိတ်မှာကိလေသာကွာအောင်ခွာရမှာလားမိမိစိတ်မှာကိလေသာကကွာလိုက်ပြည့်မြကလူလိုပျောက်ပြီကိလေသာရှိလို့ပြည့်မြကိုအာကိုသည်သဘောပေါက်တာ။ဒါနဲ့ဟိုးရကြတဲ့ကစိတ်နဲ့အာယုံစဟောကြတဲ့ဒီတရားတချို့ကလာသေးတယ်။ရှင်ပြရတဲ့ဒီတရားမျိုးတွေပထမနေ့ကတည်းကဟောပါလားတဲ့။မှတ်တာပထမနေ့ကလည်းဒီတရားပဲ။ဒုတိယနေ့လည်းဒီတရားပဲ။တတိယနေ့လည်းဒီတရားဒီတရားကဒီတရားပဲ။နာမည်ပြောင်းသွားတာပဲ။တစိတ်နဲ့အာယုံနဲ့မဟောနိုင်ဘူးလားဟောနိုင်လား။စိတ်လုံးတော့ဝိပဿနာမပြောနိုင်ဘူးလားပြောနိုင်လား။သတိထားဖို့မပြောနိုင်ဘူးလားပြောနိုင်လား။ဒါပဲတရားက။ဒါပြောင်းသွားနာမည်ပြောင်းသွားတာဟိုတိတ်ခွေတွေပါလေလျှောက်ရေးမနေနဲ့နာမည်ပြောင်းထားတာဒါနဲ့အာယုံအရှိကံအာယုံရဲ့ရှုတဲ့စိတ်မှာရှုတဲ့စိတ်မှာတဏ္ဍမာနဒိဋ္ဌိမဝင်ဘူးလားဝင်တော့ဝင်နေတယ်ငါသိရလို့ငါဟာဆိုဤငါမြင်ရလို့ငါဟာဆိုဤငါသိတယ်ထင်ငါကမြင်၍အစင်မလွဲမာနတွဲဤရုပ်မတွေ့ဘူးလားတွေ့လားဘယ်သူကတွေ့ငါတွေ့ဆိုတော့မာနပေါ့ဟုတ်လားတကယ်တော့ပြောရပါလေသိရာကိုသိတာပဲယောဂီနဲ့ပါဆိုင်တော့ယောဂီကဘေးကအသာလေးထွက်ကြည့်နေုံပဲဟုတ်လားထွက်ကြည့်ဆိုတော့ငကိုကလေးကယောဂီကရှိလို့လားနားရှိလို့လားမရှိတဲ့ဟာအသာထွက်ဘာပြင်းမလဲရှိမှမရှိတာကြီးဘူးသဘောပေါက်လားတရားအထုတဲ့နေရာမှာအရေးကြီးလုံးလို့ပြောတာချိုကြည့်ငါကမြင်၍အစင်မလွဲမာနာတွဲဤအစွဲဥပါဒံကမ္မံဘဝကြောင့်ဖြစ်ကြသောအစွဲဥပါဒံကမ္မံဘဝကြောင့်ဖြစ်ကြသောခဏမစေသံသာဝေ၌ခဏမစေသံသာဝေ၌ငါဆွဲငါခင်းငါသာပင်ဟုနာဆွဲနာခင်နာသာပင်ဟုနာသာပင်ပင်ပင်စုတ်စုတ်အစင်ယုတ်ဤနာဆွဲနာခင်နာသာပင်ဟုနာသာပင်ပင်ပင်စုတ်စုတ်အစင်ယုတ်ဤခဏမစေသံသာဝေ၌နာဆွဲနာခင်နာသာပင်ဟုတွင်တွင်ဆုတ်ဆုတ်အစီမြောက်ဤငါဆွဲတယ်ငါခင်းတယ်ငါမြင်တယ်ဆိုရင်ငါပဲဆိုရင်တန်တရာတွေကထွက်သွားတာလားမြုပ်သွားတာလားဟုတ်လားတန်တာဝေတဲ့တန်တရာကိုဘာနဲ့ဥပမာပေးထားလဲဆိုဝဲနဲ့ဥပမာဒီဘက်နဲ့ကဝဲတွေ့ဘူးလားမသိဘူးဝဲဆိုတာကနှစ်မျိုးရှိတယ်ပတ်ချာလဲမြစ်ကြီးကိုလေပြီးတော့ပတ်ချာလဲသွားနေတဲ့ဝဲမျိုးလည်းရှိတယ်အောက်ကိုဆုတ်တဲ့ဝဲမျိုးလည်းရှိတယ်အောက်ကိုဆုတ်တဲ့ဝဲလေးရှိတယ်ဒီလိုပတ်ချက်လေးလေးတဲ့ဝဲလေးရှိတယ်ဘုရားလောကဟိုးဆယ်တန်းအောင်တဲ့နှစ်ကဟိုအညာတတာတို့ဘာတို့ပကနေပြီးတော့တစ်ဖောင်ချပြီးတော့ဒီဝဲတွေကတခြားတွေ့ဘူးဝဲတွေတစ်ဖောင်နဲ့ဝဲဆုတ်တာလည်းခံရဘူးတော့ဒါတွေကတွေ့ဘူးလို့သာဩဒါဝဲဆိုတာနဲ့အခုယဟန်ပေါင်ရောက်တော့မှတန်တရာဝဲဆိုတာနဲ့တူတူသွားသဘောပေါက်နေ့လေရအောင်ဥစဉ်ဝဲဆုတ်ခံလိုက်ရသေးတယ်ဆုံးသွားတော့ဘသူကကြံဖန်ပြီးဘလို့လောက်လဲမသိဘူးဥစဉ်အကြိုက်ဆုံးဟင်းကဖဲနေပြီဖြစ်แค่นี้ก็พิจารณาบาล่ะถ้าสู้ต่ําแม้ส่งต่ําแม้พระสุดอีธรรมนี้ปุญญังจุบาญาณเนี่ยเราถือไม่ใส่ดีถ้าสู้ตะโพไว้เนี่ยชี้ได้ยอถ้าสู้ญะลงอ่ะไส้ก็ดูไม่ท้ออูล่ะตั้วแล้วตั้วล่ะยอแค่นี้ไม่พิจารณายาวบัดสู้สุบตัวละแซ่อ๋อก็เวสุขขันได้อย่างนี้สมมุติละหุล่ะปัจจัยเลยก็แล้วยกติรชวนไว้ยาวแล้วแต่อตานี่ละเล็กสิแต่ละကျပလဲဥဒ္ဒလဲတာမျက်စိမလဲတော့စိတ်ကြပါဖြစ်လေအဲ့ဒါဘာလဲတာလေဝဲလေတာကိုတိုက်တဲ့ဟင်းလေရောပါဖြစ်တာပလုတ်မဆုတ်တော့တာဆုတ်သွားလေဟာလူကိုဒိတ်နေဖြစ်တာဆဲနေနေပြီးကဲပြီးတော့ခုပါဦးဒီလောက်ဆုတ်တဲ့ဝဲတော့တိမကွာဆိုကိုယ့်ပဲရွှေ့လိုက်ရောဘုရားတော့
ကာယဒီဝဲကဓမ္မစတိပြရတယ်ဆိုတော့ဟိုးမုန်ကြီးနေကကြိုက်ကော်ဆိုတဲ့ဒီမှာစတိပြတာဟိုကျန်ဆန်းကလေးငပိချက်တော့ငါပြငပိရီချက်တော့အဲ့ဒီသိရချင်းတို့ကြလို့ဆိုတာအားကြိုက်ဟိုနေ့ကတို့ဟိုတိုင်းမှုနဲ့အဖွဲ့လာတူတော့အဲ့ဒီတော့ငါဝဲထုတ်တော့မလို့သိရချင်းပါတယ်ဒါမဲ့ဘတ်ဆိုတဲ့ရှာတော့ငပိရီချက်မပါဘူးဆက်ကြကြည့်လိုက်ဟိုးဘက်အဝေးရောက်တယ်ကိုကအဝေးမပြီးတော်သေးအဲ့တော့ဝဲတော့မတော့ဘူးလဲတော့လဲသွားစဉ်းစားကြည့်တော့ညင်တိုင်းညင်တိုင်းဒါအဆုတ်ခံရတယ်ကြားတိုင်းကြားတိုင်းဝဲအဆုတ်ခံရတယ်နော်အဆုတ်မခံဘူးလားခံရလားပြောကြည့်တော့ဝဲဆိုတာရေထဲသွားမှတွေ့တယ်လို့ရှင်းမလားညင်လည်းပဲဘာဆုတ်ရှားလည်းပဲဘာဆုတ်နံလည်းပဲဘာဆုတ်ရှားလည်းပဲရှိလည်းပဲတွေ့လည်းပဲမလေးကိုတွေးနေတာလေတဲ့ပတ်တွေးတော့မဲကိုပေါ်ကျင်တဲ့အာရုံဆိုကွာကျွန်မဟုတ်တယ်လားဟုတ်တယ်လားကဲတော့ဆိုရောကြီးတို့တရားထိုင်နေတဲ့လေထိုင်ရင်ထိုင်ရင်နဲ့တိုက်မာတယ်နာတယ်ကျင်တယ်တောက်နာကျင်တာလေတွေးပြီးဆိုရင်သူတို့မရှောင်ဘူးလားရှောင်လားဘာလိုက်ချာပြော့တာလေးလိုက်ချာအဲ့ဒါမှရောတာလေးလိုက်ချာအေးတာလေးလိုက်ချာမရှောင်ဘူးလားရှောင်လားရှာလို့ပြော့တာရောတာလေးလည်းတွေးတော့ဟေးဆိုဘာလို့သွားစုပ်သွားရောကြီးတို့ကတရားထိုင်ရင်နဲ့ထိုင်ကောင်းနေတာလားဝဲအောက်ခြေရောက်နေတာလားစင်းလာတော့တရားထိုင်ကောင်းတယ်ဆိုတာကတတိဝရိယဉာဏ်နဲ့ဆိုရင်ထိုင်ကောင်းတာမလားဘူးထိုင်ကောင်းတယ်မကောင်းတယ်ရှိအောင်မလားထိုင်ကောင်းတယ်ဆိုရင်ဘာဖြစ်တာလဲဝဲဆုပ်သွားတာနော်ယောဂီကပတ်ချက်လေးဆုပ်တာကြိုက်တာဟိုးအောက်ခြေမှာကပ်ပြီးထိုင်နေတာကြိုက်တာကျမဟုတ်လားဟုတ်လားယောဂီတို့တရားထိုင်နေနေရာမှာတတိဝရိယဉာဏ်နဲ့အတိဉာဏ်နဲ့ကြည့်နေထိုင်ကောင်းတယ်ဆိုတာလားမလားဆရာကြထိုင်နေတယ်လားမလားမလားဘူးသိစရာကိုသိနေတာပဲသိစရာသိတဲ့ခါမှာတတိဝရိယဉာဏ်နဲ့ကြည့်ုံနဲ့တော့ကိုယ်တင်တော့ကအတင်းအာရမကိုမထိုင်နေတိုင်းသူများထိုင်နေသူကအဖြစ်ပြောတာမဟုတ်ဘူးဒါတော့မနေ့ကပဲပြေးကြည့်ပြီးမဟုတ်ဘူးဒီထိုင်ပါလို့နေတာအမှန်အတမ်းပြောတာနော်ဒီလိုထိုင်ကောင်းလို့ပါဗျာဆိုထိုင်ကောင်းတာဒီဝဲလေနေတာလားအောက်ဆုတ်သွားတာလားအောက်ဆုတ်သွားတာနော်အဟိုလိုလေးတဲ့ဟိုလိုလေးတော့လိုက်ဒီလိုလေးတော့လိုက်ထိုင်ကောင်းအောင်လုပ်နေတာပါဖြစ်နေတာလေဝဲလေနဲ့ထိုင်လို့ကောင်းလိုက်တာဟေးဆိုရင်ก่อนเนาะทะบ่อป่าวล่ะอุ๊ยนี่ว่าถ่ายก้าวผู้ฮ้อนี่ดาล่ะเตียติออกฮ้อนี่ดาล่ะเตียติออกฮ้อนี่ดาเนาะสวยจิตันดาเวไนงาสวยงาคินงาดาคินหุตื่นตื่นสุบสุบอเสียญุอีถ่ายบดุถ่ายก้าวงาถ่ายก้าวเนี่ยสงาสวยดีเศรษฐีเนาะဟုတ်တယ်မလားအဲ့ဒီထိုင်လိုက်တာကြီးငါထိုင်တာသဘောကျတယ်ဆိုတော့ဘယ်သူကသဘောကျငါသဘောကျငါခင်တာတဏငါပဲငါခင်ငါသာဘူးဒီတရားအထုလို့၃လေးနာရီထိုင်နေတာဘယ်သူထိုင်နေတာလဲငါဟိငါဟိအတတ်မထွက်ခဲ့တဲ့မာနဖြစ်တာဟုတ်လားထိုင်တာကိုအပြစ်ပြောတာမဟုတ်ဘူးနော်ထိုင်ရင်ထိုင်ရခြင်းရသွားခြင်းသွားလာခြင်းလာဘာဖြစ်နေရမှာလဲတတိဝရိယဉာဏ်ရှိနေရမှာအခုတတိဝိယဉာဏ်မရှိဘဲနဲ့ငါဆွဲငါခင်ငါသာပင်ဆိုကြတဲ့ကဒိဋ္ဌိတဏမာနသုံးပါးမဝင်နေဘူးလားဝင်နေလားတော့ကြည့်တော့ထိုင်ကောင်းအောင်အထုတ်လာတာတရားသိအောင်အထုတ်လာတာအခုဘယ်လိုအထုတ်နေကြလဲတရားသိရင်တော့အရှင်ပြတကြည့်တော့ဒီနေ့တော့ထိုင်ကောင်းနေပြီဘာလို့ပြုံးလိုက်ခြင်းနဲ့ဖြည့်ချက်မှဆိုလို့ထိုင်ကောင်းတယ်ဆိုတော့ဘယ်ဒီရှင်းနေတာလဲကိုယ်အောက်ခြေထိရှင်းထိုင်နေတာနော်ဟုတ်လားဒါဆိုရင်တော့ယောဂီတွေထိုင်တော့မှဟုတ်တော့ဆိုကြည့်မမြုပ်လို့လျင်အာယုံခြင်းကမမြုပ်လို့လျင်အာယုံခြင်းကစိတ်တွင်တွဲပါဝေဒနာတို့စိတ်တွင်တွဲပါဝေဒနာတို့ပိဋာရှုကြည့်ဉာဏ်ဖြင့်သိတော်မမြုပ်လို့လျင်အာယုံခြင်းကမမြုပ်လို့လျင်အာယုံခြင်းကစိတ်တွင်တွဲပါဝေဒနာတို့သိချာရှိကြည့်ဉာဏ်ဖြင့်သိတော်ယောဂီတို့တကယ်တန်ထာကမမြုပ်ခြင်းမဘူးတန်ထာထဲမှာမနစ်ခြင်းမဘူးမမြုပ်ခြင်းမဘူးဆိုရင်လည်းမမြုပ်လို့လျင်အာယုံခြင်းကဘာဖြစ်တာလဲအဲ့ဒီအာယုံထင်တဲ့အခါမှာစိတ်ပြန်တွဲပါတဲ့ဒီအာယုံနဲ့ဘာနဲ့တွဲနေတာလဲအဲ့ဒီစိတ်နဲ့တွဲနေတဲ့အာယုံ
好不啦？对了，说大哥，谁呢？怎么都都对了啦？这边露西都都对了啦？这边露西都都对了喏？阿勇呢？谁呢？咋办嘞？这边露西都都对了喏？对啦，谁家的的？阿勇啊的的？没有露脸，阿勇听啊，这边对吧？为了哪都？为了哪都是的？为了哪都弄呢？对了啦？他那他来了那男要为你工作了喏？我牛牛的人阿勇听啊，这边对吧？为了哪都？别想手机年轻地道，阿罗阿门，别想手机年年低的，他这这样个，等你来了，你这样来好了呗。别想手机年轻地道的，啥地样嘛嘞？啥个地样嘛？都看这啥地样嘛喏？为了哪来把这啥？他咋的？他来了哪来？男友嘞？为娘嘞？阿勇买了没？没等俺留言不？不怎么了，你看看这阿勇那是非常好。阿古有男的嘛，等下他都骗你的好的，为了哪都，为了哪怕他带来那男友为娘说的，谁来追你的阿勇那个对象手机年轻最老的，不好啦。他们要给的话，参加嘛了，年年不一样嘛了，都不报答他。年轻最老手机对象手机，年轻最老，他的内幕。龙那古罗，得地雷姆，龙那古罗，年轻的年轻的说年龄怪说比如亚嘛啦，得地雷姆啊嘛嘞，得地雷姆啊嘞，龙那维利亚嘞，古来什么？天哪，龙里头个巴黎的古啊嘛嘞，得地古维利亚古，龙那里面年纪奥罗古来什么嘞？龙里个古啊嘛啦，得地维利亚个古啊嘛啦。不都我姑啊嘛嘞，娘我姑嘞，我保难的。那么这些阿头的娘嘛，娘的阿头，不都我姑姑啊嘛嘞？这里我的阿姑，没在人家嘞，这里我的阿他，娘保难嘞，这里我的阿他，娘保病嘞，这里我的阿他嘞，娘啊，这还得立马保他不？是不啦？不都那娘的阿嘛嘞？这里我的阿那娘的，我保难的。手机、电视、手机、年轻的了。这里内幕，龙那古，我的呀，别是要好读一点咯，不念名个人，不念八竿子的班读，不毛单读大的我大，两面面大几把的面筋，就在里头读到真古多些，真老多意。一人不念名个人，不得好家的呀，得在那边熬瓦锅，哪个嘛大边好家与外面亲戚，他们就够阿头呀的，一古多不念名个人的。我也在这里应看着人物变现受苦受苦也难保的年意。为什要五百内地亚阿米亚与某家要将高面的套板里好度甚至没对七八岁的里。既然不念八根上不但好家的亚地的南面欧瓦过哪个马达变好家与八面进江朋友们就够阿特亚的一股都不念明了不八嘎过来。当然你我刚刚把满你的面为你阿面做得多难难满的面都的。除了班都宣然机密挖光崩是对这个都必定为神马同的也而他用一对出路母进入古板也有难压把这个的除了他国际国际阿罗尼的也其他宣兵阿罗面都要有价工机会不毛单独国神的片罗一查片出个绝毛王庙难压把这个的哇不毛单独如今的么干那几把吃对的也阿天年人嘛亲路母片的人个把中昂大家红了眼了眼冒鸡了眼玩妙玩的把他那昂出卡卡就了眼大肚的昂那没皮昂背背多脑母那一家把自己红的地